ပြတ်တက်နိုင်မယ်ဆိုတော့ရှင်းနေတာပါပဲလေသိချူရှားတော့လည်းပြောချင်ပါဘူးဒီမဲလေးကတော့ဒီ44နေရာပေါ့နော်48ကနေအဖြစ်ဖြစ်ပြောင်းနေတဲ့44ဖြစ်ပါတယ်44နေရာအားလုံးနိုင်ရင်တော့မှတော်တော်ရဲ့ပတ်စံဖြစ်တာအများကြီးရတော့တယ်ဝင်ဒါနဲ့ဘာဖြစ်ဖြစ်အမီတို့အဖွဲ့တော်တော်ရဲ့ရောက်တော့ဖို့အရေးကြီးပါတယ်ပါလေအနီစုတို့အဖွဲ့ပေါ့နော်အနီစုမှာတခြားဒီ NLD ပါတီဝင်တွေပေါ့နော်နိုင်သွားရဆိုရင်တမျိုးနိုင်ငံရဲ့ပြောင်းလဲမှုတွေကိုအမှပြောင်းလဲမှုလဲထားတယ်မသိဘူးအဲအများကြီးစက်ကြိုးစားရအောင်ပါအဓိကပထမတာပထမခြေလမ်းပေါ့နော်လွတ်တော်တဲ့အမေဝင်ခွင့်ရဖို့ရည်ကြီးအမေတို့အုပ်စုတွေဝင်ခွင့်ရဖို့ရည်ကြီးတယ်အဲ့ဒီလွတ်တယ်လွတ်တော်တဲ့ရအောင်လဲအမေအများကြီးလှုပ်လှုပ်အောင်ပေါ့ဟုတ်ကဲ့ပါမဟိုခုပေါ့နော်နိုင်ငံတကာအမတွေကတမျိုးရဲ့ဒီပထမဒီမှာကိုဆန့်ရှင်းလင်းဆောင်ရန်ပြောနေကြရည်လေဒီလွတ်လပ်ဒီတရားမျှတရဲ့ပေါ့နော်ဒီကောက်ကွယ်ဖြစ်မယ်ဆိုလို့ရှိရင်ဆန့်ရှင်းဖြုတ်ပေးမယ်ဆိုရင်ကိစ္စပေါ့မှာအမဘယ်လိုထင်လဲမသိဘူးရှင်အဲ့ဒါတော့တကယ်ဖြုတ်ပေးရဆိုရင်တော့ကဘာယုံကြည်တော့တဲ့အနေထားဖြစ်သွားတော့ပေါ့အဲ့ဒါတော့ဟိုမပြောရမယ့်ကိစ္စမဟုတ်ဘူးမတို့စောင့်ကြည့်ရမယ့်ကိစ္စပါဟုတ်ကဲ့ပါရှင်ဟိုကဘောနော်ဒီနေရာတိုင်းမှာပေါ့နော်55နေရာလုံးမှာပေါ့နော် NLP နိုင်တယ်လို့မပြောနဲ့လားရှင်နေရာတိုင်းမှာကဘာမှလည်းအဲ့လိုပေါ့နော်ဘလောက်ပဲပြည်သူကထောက်ခံထောက်ခံဒီအားလုံးအပြတ်တတ်နိုင်သွားတဲ့ဟိုကပေါ့တနေရာမလက်အကုန်နိုင်သွားဆိုလို့ရှိဘူးဟုတ်ကဲ့အကြောင်းမျိုးမျိုးဆိုတာရှိသေးတာပေါ့နော်ဒါပေမဲ့အများစုနိုင်တယ်လို့ထင်နေကြပါတယ်ဆက်ချက်မှာမအဲ့ဒါလေးဆိုဟုတ်ကဲ့ရှင်အနာဒီကိုမဲပေးခဲ့ပါဟုတ်ကဲ့အဲ့ဒါလေး